အဟောင်းမြင်းပေါ့နော်ဒီကောင်ကိုတရိစ္ဆာန်နဲ့နိုင်တာပဲကောင်းတယ်အောင်မင်းမဟုတ်ဘူးဟောင်မင်းအဲ့ဒီကောင်ကမနေ့ကည7နာရီခွဲလောက်မှာကျွန်တော်ဖုံးဆက်လာဖုံးဆက်လာကျွန်တော်ဖုံးစိမ်းတော့ဘယ်သူဖုံးမှန်းလည်းမသိဘူးအာကျွန်တော်လည်းမပြောနောက်တော့ဖုံးကန်လိုက်တော့ဒီကောင်ကကျွန်တော်ကိုဆဲပါလေဆဲတော့ကျွန်တော်လည်းပြန်ဆဲတယ်ပေါ့နော်ပြန်ဆဲတယ်အာတန်ရတန်ရဖေးတာပေါ့ဗျာဒါတော့နော်ဒါတော့ तू ကဘာလို့ပြောလဲဆိုတော့အာကျွန်တော်အချောက်ပေါ့မင်းနေပြည်တော်မှာရှိတော့မဆက်ဘူးလို့ဘာလို့ညာတော့ကျွန်တော်နေပြည်တော်မှာဟိုလိုက်လွင်ပြီးတော့ပေါ့နော်နေပြီးတော့ရောက်တဲ့အချိန်တွေကသူဆက်ရမှာလေနော်မဆက်ဘူးပြောချင်တာအဲ့အရာတွေတော့အဓိကမဟုတ်ဘူးကျွန်တော်ကိုလည်းပြင်ဦးလေးအိမ်လေးစာမင်းပေးလာရတဲ့ခုမင်းနေပြီးတော့လာရင်လည်းငါ့ကိုဖုံးဆက်လာရတဲ့ကျွန်တော်လာမှာပါကျွန်တော်တကယ်လေးဆက်မှာပါသူနော်ဆက်မှာပါရောက်ကြပြီလားလို့လိုတာပေါ့နော်ဒီလူကနောက်တစ်ခုကကြံ့ခံရေးဝင်းထဲမှာနေတယ်ကြံ့ခံရေးဝင်းထဲမှာနေပြီးတော့မှနော်ဒီသတင်းမီဒီယာသမားတွေအကျွန်တော်တို့လိုလူတွေကိုနော်အသူကြံ့ခိုင်နေမှာဝင်ပြီးနေတယ်ပေါ့သူကဘယ်သူနဲ့ပိုင်နေညာနဲ့ပိုင်နေဆိုတဲ့ပုံစံမျိုးနဲ့အဲကျွန်တော်တို့တွေရဲ့ပေါ့နော်ဟိုဥစ္စာတွေကိုအကုန်လုံးရှောက်ပြီးတော့သူပြောတယ်သူဖုံးဆက်တဲ့အတန်ဖိုင်ကကျွန်တော်ကလူကြီးတယောက်ကိုနေပြီးတော့မှပြလိုက်မှဒါသူဆက်လာတဲ့အတန်ဖိုင်သူဘာတွေပြောထားလဲဆိုဒီလူမတဒီလူကမတမာသူလူထဲမှာပါတယ်နော်ကျွန်တော်အိမ်လေးစာပြင်ဦးလင်းအိမ်လေးစာလည်းမင်းပေးရလားလို့ပြောတယ်သူကလာမှာမဟုတ်ဘူးနော်အဲ့တည်းကသူ့ကိုစောင့်ကြည့်ရမယ်လူတွေမှာပါသွားပြီတိုင်းပြည်တွင်းနိုင်ငံအထွတ်ပေါ့နော်ပြည်တော်သူကြံ့ခံရင်လည်းဖွံ့ဖြိုးရေးရုံးထဲမှာသူ့ကိုထားတာကတော်တော်လေးကိုမှားနေပြီလို့ကျွန်တော်ကတော့အကြံပြုရတယ်နော်နောက်တစ်ခုကသူတင်လိုက်တဲ့အဲ့ red four car ကအဓိကကသူကဘယ်အချိန်နဲ့ကမချိန်တဲ့ချက်တွေရှိလဲမသိဘူးဟိုလောက်စလုံးတစ်လုံးနဲ့ငှက်နှက်ကောင်ပြစ်လိုက်တယ်လို့ပဲအဲ့ဒီ red four car ကကိုကျော်စိုးကမဟုတ်ဘူးကိုကျော်စိုးဦးကဗန်ကက်စီးတာနော်ဒီသူတင်လိုက်တဲ့ repo car ကအရင်ဦးခင်ကြီးအခုပြည်တော်စုကြံ့ခိုင်ရင်းနဲ့ဖွံ့ဖြိုးရေးဥက္ကဋ္ဌဦးခင်ကြီးရဲ့ဝင်ကြီးဘဝတော့လာဝကမှာဝင်ကြီးဘဝလုတ်ခဲ့တုန်းကအဲ့ဒီဦးခင်ကြီးရဲ့ PSO car ကြီးဗျာအဲ့ repo ကြီးอ่ะကဲအဲ့ဒါဆိုရင်ကဲသူကသတင်းသမားဖြစ်ပြီးမဟုတ်ဘဲနဲ့ဒီ 7J တို့ပါတို့တိုက်ခန်းနံပါတ်တွေလည်းပြောတော့အဲ့ဒီပြည်သူလူထုတွေအတွက်မစိုးရိမ်ရဘူးလားစဉ်းစားကြည့်ကြည့်နော်ကိုရဲ့မနာလိုမှုတွေလည်းဖြစ်မဲ့ဒါမှမဟုတ်ဒီကောင် PDF တွေနဲ့လည်းဒီကောင်အပေးယူတွေပါရှင်းရှင်းမယ်အဲ့တော့အချောင်သမားအဲ့ကောင်တတိမမှန်ဘူးเนาะအချောင်သမားချောင်လို့ဘောမနေတာเนาะအေးဒီဘက်ကသတင်းတွေကိုတော့သူမိမကိုပို့ပြီးတော့မှဟိုဘက်ကရောင်းစားခိုင်းဘယ်လိုလုပ်မလဲဟုတ်တယ်မလားပြောလို့မရဘူးဒီနိုင်ငံတွေကဥစ္စာချက်တဲ့ဘယ်ပါဝင်နေတဲ့အသေးမွားလေးတွေကိုကျော်စိုးဦးလို့လို့ကျွန်တော်တို့လိုကောင်တွေတို့ဒီကောင်တိုက်ခိုက်တယ်ဆိုတော့ဒီကောင်ပတ်စံရမယ်လို့ဆိုအကုန်လုံးမဲ့ကောင်ကိုကျော်စိုးဦးရဲ့အိမ်နံပါတ် 7J ဆိုပြီးတော့မှအဲ့ဒီ repo car ကိုပါနော် Telegram channel မှာတင်တာအခုသူပြန်ဖြန့်ဖြတ်သွားမယ်လေကျွန်တော်ကိုလည်းဒီမှာရေးထားတာအကုန်ရှိတယ်နော်အချက်လက်တွေနော်ကျွန်တော်ကိုလည်းလွတ်အောင်ပြေးပါညာနေပြီးတော့ line ဖုံးဆက်မယ်နော်ယောက်ျားမလားလာခဲ့တယောက်ထဲတယောက်ထဲပဲစောင့်နေမယ်နော်နော်အားလုံးလူကြီးပဲအဲ့မှာထွက်ဆောင်နေမှာကားကိုတခြားအိမ်မှာထားခဲ့ဦးမှာနော်အဲ့ရဖိုးကားကြီးကိုကဲဒါကြော်တူကားဆိုပြီးတော့ဟိုဘက်ကတစ်ဖက်ကစိတ်ထားပြီးတော့မှလှုပ်ကြံလိုက်ရင်ဘယ်လိုလုပ်မလဲအရင်ဥခင်ကြီးလောက်ဝကတော့ကဥခင်ကြီးရဲ့ PSO လုပ်တဲ့လူအိုက်ကားအိုက်ကားပိုင်ရှင်ကနော်သူဘာတွေမကျင်တဲ့ရက်တွေရှိလဲတော့မသိဘူးနော်အောက်တန်းစားစိတ်အပြည့်ရှိတဲ့ကောင်အဲ့လိုအောက်တန်းစားစိတ်အပြည့်ရှိတဲ့ကောင်ကိုပြည်တော်စုကြံ့ခိုင်နေဖွံ့ဖြိုးရေးအထင်ကရပါတီရဲ့ရုံးထဲမှာထားတယ်ဆိုရင်ပါတီပုံရိပ်လဲကြတယ်ဥက္ကဋ္ဌကြီးပုံရိပ်လဲကြတယ်